ဆာလံချံအခန်းကြီး63ဒါဝိဒ်သည်ယူဒာတော်၌ရှိသောအခါဆတ်ဆိုသောဆာလံအငယ်1မှ5အိုးဖျားသခင်ကိုတော်သည်အကျွန်ုပ်၏ဖျားသခင်ဖြစ်တော်မူ၏ကိုတော်ကိုကြိုးစား၍ရှာပါ၏ရေမရှိသွေးချောက်သောလွင်ပြင်၌အကျွန်ုပ်၏ဝိညာဉ်သည်ကိုတော်ကိုငတ်ပါ၏အကျွန်ုပ်၏ကိုယ်ခန္ဓာသည်လည်းကိုတော်ကိုလွန်ဆွတ်ပါ၏ဘုံတကူအာနုဘော်တော်ကိုမြင်ခြင်းကတန်ရှင်းရာဌာနတော်၌ထိုသို့ကိုရော့ကိုဖူးမြော်ပါပြီဂျူနာတော်သည်အသက်ထက်သာ၍ကောင်းသောကြောင့်အကျွန်ုပ်၏နှုတ်သည်ကိုရော့ကိုချီးမွမ်းရပါမည်ထိုသို့အသက်ရှင်စဉ်တွင်ကိုရော့ကိုကောင်းချီးပေးပါမည်နာမတော်ကိုအမိပြုလျက်လက်ကိုချီးပါမည်အိယာပေါ်မှာကိုရော့ကိုအောင်းမေး၍ညယံတို့၌ကိုရော့ကိုဆင်ကျင်လျက်နေသောအခါစီဥကို၎င်းစူသောအသားကို၎င်းစား၍ဝတ်တကဲ့သို့အကျွန်ုပ်၏ဝိညာဉ်သည်ဝတ်၍ရွှင်လန်းသောနှုတ်ခမ်းနှင့်အကျွန်ုပ်၏နှုတ်သည်ကိုရော့ကိုချီးမွမ်းပါမည်ငယ်ချုံမှ30အကျွန်ုပ်ကိုမန်းဆတော်မူသောကြောင့်အတောင်တော်အရေး၌ဝမ်းမြောက်ပါမည်အကျွန်ုပ်၏ဝိညာဉ်သည်ကိုရော့၌မှီဝဲ၍လက်ရလက်တော်သည်အကျွန်ုပ်ကိုထောက်မတော်မူ၏အကျွန်ုပ်အသက်ကိုဖျက်ဆီးခြင်းငါရှာတော်သူတို့သည်မြေကြီးအောက်အရက်သို့ဆင်းရကြမည်ဓာဘေးဖြင့်ဆုံး၍မြေခွေးစားရန်ဖြစ်ရကြလိမ့်မည်ရှင်မြေမူကားဘုရားသခင်၌ဝမ်းမြောက်လိမ့်မည်ဘုရားသခင်ကိုတိုင်တည်၍ကျင့်ဆိုတော်သူအပေါင်းတို့သည်ဝါကြွားကြလိမ့်မည်မှုသာစကားကိုပြောတော်သူတို့၏နှုတ်မူကားပိတ်လျက်ရှိလိမ့်မည်